အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါပြီးခဲ့တဲ့ရက်ပိုင်းကဒါ UAE နိုင်ငံဒူဘိုင်းမှာကျင်းပတဲ့ကျွန်တော်တို့ဘလုံးပြည့်သက်တည်းရဲ့အခေါ်ဆိုဒူဘိုင်းဒေါ်ပေါ့ဗျာ။ဒူဘိုင်းဒေါ်လို့ခေါ်တဲ့ UAE နိုင်ငံမှာကျင်းပတဲ့ဒူဘိုင်းကတူးချင်းတက်လာတာတစ်နှစ်တာအကောင်းဆုံးစုတွေကိုချီးမင်းခဲ့တာပေါ့လေ။အဲ့ဒီစုတွေမှာဒါတူးချင်းအကောင်းဆုံးစုတွေနီးပြစုတွေတခြားတခြားသောစုတွေပါတာပေါ့လေ။ဒါ2022အတွက်ရွေးချယ်တဲ့အခါမှာအကောင်းဆုံးပုံမှန်စုကတော့ပြီးခဲ့တဲ့ရာသီချန်ပီယံလိမှာခြေစွမ်းပြအကောင်းဆုံးဆွမ်းဆောင်သွားခဲ့တဲ့ဒါကယ်ရမဇီမာကရရှိသွားတယ်ဘန်ဇီမာကပြီးခဲ့တဲ့တနစ်တာရဲ့အကောင်းဆုံးပေါ်မှာဆိုရတယ်ပြီးခဲ့နှစ်ကဆိုရင်ရောဘတ်လေဗန်ဒေါစကီကရရှိပြီးတော့ကယ်ရင်ဘန်ဇီမာကဒီစုကိုဒီနှစ်မှာရရှိခဲ့တယ်ဒါအကောင်းဆုံးအမျိုးသမီးပေါ်မှာစုကတော့ဘာဆိုနာအသင်းရဲ့ဒါရွှေဘော်လုံးစုရှင်ဒါအလစီယာဘူတန်လက်စ်ကရရှိခဲ့တာဖြစ်တယ်အလစီယာဘူတန်လက်စ်ကလည်းဒါပြီးခဲ့တဲ့နှစ်ကလည်းဆွမ်းဆောင်ရေးကောင်းတယ်လို့ဘန်ဇီမာနဲ့အတူပဲဘလွန်ဒေါ်စုရောဒီစုရောရရှိခဲ့တာဖြစ်တယ်။ဒါအကောင်းဆုံးအသင်းစုကိုတော့ Real Madrid ပေါ့လေ။ဒါပြီးခဲ့တဲ့ရာသီမှာဥရောပချန်ပီယံလိရတယ် Real Madrid အသင်းကိုအကောင်းဆုံးဆွမ်းဆောင်ခဲ့လို့ဒါချန်ပီယံလိ14ချိန်ရအောင်ဆွမ်းဆောင်ခဲ့တဲ့ Real Madrid အသင်းကအကောင်းဆုံးစုရခဲ့တယ်လို့ Real Madrid အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Florentino Perez ကဒါတနစ်တာရဲ့အကောင်းဆုံးဥက္ကဋ္ဌစုကိုရရှိခဲ့ပါတယ်။ဆိုတော့ Real Madrid ကအကောင်းဆုံးစုရဲ့အကောင်းဆုံးပေါ်သမားရဲ့အကောင်းဆုံးအသင်းရဲ့အကောင်းဆုံးဒီဥက္ကဋ္ဌဆိုတဲ့ President ဆုကိုရရှိခဲ့တယ်။ဒီကြားထဲမှာဒီဒါအကောင်းဆုံးနီးပြဆုကို Real Madrid အသင်းရဲ့နီးပြ Carlo Ancelotti ကထပ်ပြီးရတယ်။ဆိုတော့ပြီးခဲ့တဲ့2021-22ရာသီမှာဒီ Real Madrid အောင်မြင်မှုနဲ့တူတနစ်တာရဲ့အကောင်းဆုံးစုကိုအကုန်လုံးသိမ်းပိုက်နိုင်ခဲ့တယ်။ဒါပေမဲ့အမျိုးသမီးဘက်ကတော့ Alessia Putellas ကတော့ Queen ဖြစ်နေစေပေါ့လေ။တစ်ဖက်မှာကျွန်တော်တို့ Journalist ဆိုရင် Fabrizio Romano ကဒီ2022ခုနှစ်ရဲ့အကောင်းဆုံး Journalist ပေါ့လေ။တကယ်လည်းရတယ်မှာတယ်ရိုမာနိုကတကယ် breaking news တွေအားလုံးအရင်တော့ကျွန်တော်တို့ transfer window ဆိုရင်နှစ်ရက်သုံးရက်လောက်နေနေတာမှာနောက်ဆုံးနေ့ဘယ်ချိန်မှာဘယ်သူရောက်လာမယ်ဆိုတာကိုကျွန်တော်တို့မသိဘူးဗျ manager မှာ surprise ဖြစ်သွားရှိမယ်အခု Fabrizio ထွက်လာပြီးနောက်ပိုင်းမှာ transfer window တော့နည်းနည်းလေး boring ဖြစ်လာတယ်ဘာလို့လဲ तू ကကြိုကြိုသိနေတော့ဗျသူ့ရှင်မှာတက်ပြီးလို့ရှင်ဟိုဘက်မှာ official မဖြစ်သေးဘူးနှစ်နာရီသုံးနာရီလောက်လို့သူ့ရှင်မှာတက်ပြီးတော့မှ official ထပ်ဖြစ်တဲ့အခါမှာကျွန်တော်တို့ကအရန်ကြိုသိတယ်ဗျာတစ်ဖက်ကကြည့်ရင် excited ဖြစ်တဲ့ဘာအားနေတစ်ဖက်ကကြည့်ရင်တော့ဘလုံးပြည့်တက်တဲ့အားလုံးကို up to date အမြဲပေးနိုင်တယ်သူကတနစ်တာရဲ့အကောင်းဆုံး journalist ဆုကိုရရှိခဲ့တယ် Cristiano Ronaldo ရဲ့ agent ဖြစ်တဲ့ Jorge Mendes ကအကောင်းဆုံးဒီ agent ပေါ့လေ agent ဆုကိုရရှိခဲ့တယ် Mendes ကထပ်ပြီးတော့ရရှိခဲ့တာဖြစ်တယ်ဒီချိန်ထဲမှာပဲဒါ Rui Costa က Benfica အသင်းရဲ့လူငယ်ဒီ project တွေကိုထုတ်နိုင်တဲ့အသင်းစုရတယ်ဆိုတော့လူငယ်ကစားမတွေကိုမွေးထုတ်ရမှာလူငယ်ကစားမတွေကိုထိတ်တန်းဆင်းရအောင်ပြုစုပြောထောင်ရောင်းချရတဲ့ရမှာနာမည်ကြီးတဲ့ Benfica ကဒီအကောင်းဆုံးလူငယ် project ဒီထုတ်တဲ့အသင်းဖြစ်ရရှိခဲ့ပြီးတော့ Wayne Rooney တို့ Wayne Rooney တို့ Zlatan Ibrahimovic တို့တစ်ဖက်က Romario တို့လိုကစားမတွေကသူတို့ရဲ့ career အတွက်ပေးတဲ့အကောင်းဆုံးစုတွေရရှိခဲ့တယ် Unai Emery ဆိုလည်းနီးပြားရဲ့ career အတွက်အကောင်းဆုံးစုပေးသလိုထိတ်တန်းထိတ်တန်းသောစုတွေကိုပေးတာပေါ့လေဒါကတော့ကျွန်တော်တို့ဘလုံးပြေးသက်တွေအတွက်ဆိုရင်တော့ဒူဘိုင်းဒေါ်လူခေါ်တာပေါ့လေဒူဘိုင်းဒေါ်လူခေါ်တဲ့ဒီစုကဒါ UAE နိုင်ငံကနေအဓိကချိမျက်နှာဖြစ်ပြီးတော့တနစ်တာရဲ့အကောင်းဆုံးစုတွေကိုပေးသက်တွေကမဲပေးတာပေါ့လေအဲ့ထဲမှာပေးသက်မဲနဲ့ရတဲ့နောက်တစ်ခုကတစ်တော့ကပေးတဲ့တစ်တော့ကပေးတဲ့ Fan Player of the Year ပေါ့လေဒူဘိုင်းဒေါ်မှာတစ်တော့အတွက်ရွေးချယ်တဲ့ Fan Player of the Year စုကို Liverpool ရဲ့ကစားမမူဆာလကရရှိခဲ့တယ်ဒါကတော့အကုန်လုံးကတော့ voting system နဲ့သွားတာကြီးပဲဆိုတော့ဘာဖြစ်ဖြစ်ဒီစုကိုဒါ Karim Benzema ထိုက်တဲ့နဲ့ရခဲ့ပြီးတော့ Real Madrid ကအားလုံးတိမ်ကြုံယူခဲ့တာပါဒါကတော့ Dubai တော်နဲ့ပတ်သက်လို့ပါအားလုံးကျေးဇူးတင်ပါတယ်